လာပါရှင်နိုင်ငံတကာမြန်မာသတင်း PNA ရဲ့ဩဂတ်စ်လ6ရက်နေ့အတန်လွဲ့အစည်းအဝေးကိုစတင်နေပါပြီဒီအစည်းအဝေးကတော့တိုင်းသားတိဘရီတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာဆန်တော်ကျရက်နေ့9:15မိနစ်ကနေ9:00ခွဲအထိတိုင်းတူ6မီတာစကုနှစ်ဒသမ83မီတာဟတ်မှာဖမ်းယူနှာထောင်းနိုင်ပါတယ်ကျမအာမီသာ ဒီနေ့သတင်းတွေတဲမှာတော့ கிர ီနီပြဂျာကာလာအုတ်ချုပ်ရေးကောင်စီ IEC ကလုပ်ငန်းတွေထ ිය ောက်ပိုအနည်းဆုံးအထောက်အပံ့ဖြူဌာန12ခုနဲ့စုဖွဲ့သွားမယ်လို့ဆိုပါတယ်ပြည်တွင်းစံဈေးနှုန်းတည်ငြိမ်ဖို့အတွက်အရန်ဆန်8000တောင်းကိုဩဂတ်စ်လ9ရက်နေ့ကစပြီးတော့ရောင်းချပေးသွားမယ်လို့မြန်မာနိုင်ငံဆန်စပါးအတင်းချုပ်ကဩဂတ်စ်လ9ရက်နေ့မှစတင်ပါတယ်သတင်းထွားတွေတဲမှာတော့ရှန်ကရာနေဇတ် ပေါ်ပြန်သေးတာမှာ3လအတွင်းအရက်သား60နီးပါးပေးဆုံးရတာဟာဘလို့အကြောင်းတွေကြောင့်လဲဆိုတာနဲ့ဘီလင်းမျိုးရေးကြည့်မှုမှာတောက်ရဲ့အေးတစ်ကြီးလိုအပ်နေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုတင်ဆက်ထားပါရစ်အခုတို့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်သွားမှာပါဒီရစ် Green Navy Dark Color အ宇宙ရေကောင်စီ IEC အနေနဲ့ ပိတုလူမှုပဝါလုံချုံရေးနေပိတုဆောင်ရွက်မှုလုပ်ငန်းတွေကိုထိထိရရဆောင်ရွက်နိုင်ဖို့အတွက်အ ਨੇ ဆုံးအထောက်အကူပြုထာနာ၁၂ခုကိုစုဖွဲ့ဆောင်ရွက်ဖို့စီစဉ်ထားတယ်လို့ပြောပါတယ်ဌာနာ၁၂ခုတွေထဲကဥစားပေးဌာနာတွေအဖြစ်ဌာနာခုနှစ်ခုကိုစတင်ဖွဲ့စည်းဆောင်ရွက်နေတယ်လို့ဒီကရင်ဩကုလ6ရည်နှစ်မှာကရဏီဗီဇာကာလာအုပ်ချုပ်ရေးကောင်စီရဲ့လှုပ်ရှားဆောင်ရွက်မှုများပိတုထမ်း တင်ပြဆင်ခံခြင်းဆိုတဲ့ကောင်းစီနဲ့ Facebook လို့မဟုတ်ကိုယ်ရစာမျက်နှာမှာတိပေးကြေညာထားပါတယ် ပညာရည်ဌာန၊ကြာမရည်ဌာန၊လူစားချင်းစာနာထောက်ထားမှုနဲ့ပြန်လဲထူထောင်ရည်ဌာန၊ပြည့်သေးရည်ဌာန၊ကကွယ်ရည်နဲ့လုံခြုံရည်ဌာန၊အမျိုးသမီးနဲ့ကလေးသူငယ်ရည်ရဌာန၊စီမံကိန်းပန္နာရည်နဲ့ခွန်ဌာန၊စားတဲ့ဌာနခုနှစ်ခုကိုဥစားပေးဆောင်ရွက်နေပြီဖြစ်တယ်လို့အတိပေးထားတာဖြစ်ပါတယ်။ဥစားပေးဌာနတွေကိုဆောင်ရွက်နေစဉ်တစ်ချိန်တည်းမှာပဲပြည်သူတွေရဲ့အခြေခံလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်ဖို့စီစီနေတယ်လို့လည်းဖော်ပြထားပါတယ်။ အထူးတဖြင့်ကြောင်းနေရွယ်ကလေးတွေအလုံးပညာတင်ကြခွင့်ရရှိရေပြည်သူများအခြေခံကြားမှရေဆောင်ရှောက်မှုကိုလှက်လာမိစေရေစစ်ပေးဆောင်ပြည်သူတွေနဲ့ဒေသခံပြည်သူတွေအတွက်အရေးပေါ်စားနပ်ရိက္ခာနဲ့လူမှုအထောက်အပံ့ပစ္စည်းတွေရရှိနိုင်ရေတရားဥပဒေစိုးမိုးရင်းနဲ့ပြည်သူ့လုံခြုံမှုအတွက်ပြည်ထိုင်ရည်ဌာနလက်အောက်မှာရှိတဲ့ခရင်းပြည်နယ် KSP ကိုစနစ်တကျစုဖွဲ့ဆောင်ရွက်တယ်လို့လဲဆိုပါတယ်တားအပြင်တရားစီရင်ရေးစနစ်နဲ့တရားမျှတတီထောင်ခြင်း ကျေးွာကျ先先ေ推推းွာအုပ်စုမြို့နယ်ပြည်နယ်အစင်းစင်သောထွေထွေအုပ်ချုပ်ရေးရန်တရားလည်းပတ်နိုင်ရတဲ့အတွက် Green Initiative အုပ်ချုပ်ရေးဌာနဖွဲ့စည်းဆောင်ရွက်ခြင်းစာရာတွေကိုပြည်နယ်ကြားကာလအုပ်ချုပ်ရေးကောင်စီရဲ့ကြီးကြပ်လမ်းညွှန်မှုနဲ့သူတက်ဆိုင်ရာဌာနတည်တိကအာတွင်ဂျိုးပန်းအကောင့်ထဲပေါင်းနေလို့အတိပြေဂျင်ညာထားတာဖြစ်ပါတယ် Green Initiative ကြားကာလအုပ်ချုပ်ရေးကောင်စီ Green State Interim Executive Council IEC ကို2023ခုနှစ်စွန်လာ6ရွေးနေ့မှာဥတီချက်9ရက်ကိုချမှတ်ပြီးအဖွဲ့ဝင်6ဦးနဲ့ဖွဲ့စည်းတည်ထောင်ထားတာဖြစ်ပါတယ် ဆာဇေနုံတည်ငြိမ်ဖို့အတွက်အရန်ဆန်း8000တောင်းကိုဩဂတ်စလ9ရနေ့ကစပြီးတော့ရောင်းချပေးသွားမယ်လို့မြန်မာနိုင်ငံဆန်းစပအတင်းချုပ်ကဩဂတ်စလ9ရက်နေ့မှာကြေညာပါတယ်အရန်ဆန်းတွေကိုတော့ရန်ကုန်မြို့ဝါရန်လမ်းမှာရှိတဲ့ဆန်းစပကုန်စည်တိုင်းနဲ့ဘင်းနံကုန်စည်တိုင်းတို့မှာစတင်ရောင်းချပေးသွားမှာလို့ထုတ်ပြန်ထားပါတယ်အရန်ဆန်းရောင်းချပေးရမှာတော့ရွှေဘိုပေါ်ဆန်းမွေးတဲ့အိတ်ကို7300တောင်းအေယာပရီပေါ်ဆန်းမွေးတဲ့အိတ်ကိုတော့7900000စံချန်းအုပ်စု ဝင်အမထစံတိတ်ကိုတော့စက်6000ခွဲနဲ့ရောင်းချပြီးတော့မယ်လို့ထုတ်ပြန်ထားပါ रे စံဝဲယူလိုသူတွေအနေနဲ့လူတယောက်ကိုတစ်လအတွတ်ပေါ်စံတိတ်နဲ့အမထတိတ်စီမှတ်ပုံတင်ပြပြီးတော့ဝဲယူနိုင်ကကုမ္ပဏီဆက်ရုံအလုပ်ရုံဝန်ထမ်းတွေအပြင်ဌာနဆိုင်ရာဝန်ထမ်းတွေအနေနဲ့တသက်ဆိုင်ရာဌာနရဲ့ထောက်ခံစာနဲ့အတူ email ပေးပို့ပြီးတော့ဝဲယူရမယ်လို့ဆိုပါတယ် မြန်မာနိုင်ငံဆန်စပါအတင်းချုပ်ကဈေးနှုန်းတက်တက်တက်တာနဲ့ရောင်းချပြီးမယ်ဆိုတဲ့အယံဆန်တွေဟာပြည်တွင်းဈေးကွက်ပေါက်ဈေးနဲ့ရှင်ရဲ့တိတ်ကိုချက်9000ငှားနေသသောင်းခွဲလောက်သာဈေးနှုန်းကွာဟနေတာဖြစ်ပါတယ်။ပန္နယင်းရဲ့ဒင်းမြန်မာနဲ့တရုတ်တရားမဝင်ကုန်တွင်မှုပမာဏအမေရိကန်ဒေါ်လာ16ဘီလီယံနီးပါးအထိဒေါ်လာပြီးကာလတူနိုင်ရှင်လို့ရှိရင်တရားမဝင်ကုန်တွင်မှု၂ဆမြင့်တက်လာတယ်လို့သူတည်တနာအဖွဲ့ဖြစ်တဲ့ ISG မြန်မာကဩဂုတ်လ3နှစ်နှစ်မှာထုတ်ပြန်ပါတယ်။ပြီးခဲ့တဲ့

ပါနနီမာစီကောင်စီရဲ့စီးရင်အရာတရုတ်နိုင်ငံနဲ့ငွေတွင်မှုပမာဏဒေါ်လာ6ဘီလီယံကျော်ရှိတယ်လို့ထုတ်ပြန်ထားပြီးတရုတ်နိုင်ငံကကောက်ခွန်တွေအုပ်ချုပ်မှုအာနာပိုင်ဖွဲ့ GACC ရဲ့အချက်လက်တွေအရမြန်မာနိုင်ငံနဲ့ငွေတွင်မှုပမာဏဒေါ်လာ96ဘီလီယံရှိတယ်လို့ဖော်ပြထားပါရဲမြန်မာတရုတ်နိုင်ငံရဲ့ထုတ်ပြန်ချက်အရအမေရိကန်ဒေါ်လာ16ဘီလီယံနေပါအထိກວ່າ5ချက်တွေရှိတယ်လို့လှလိုက်ကုံတွင်မှုပမာဏတွေမှာလဲလှစအမေရိကန်ဒေါ်လာ တပိလီယံကနင်နပိလီယံထက်ွာဟာချက်တွေရှိတယ်လို့ ISC မြန်မာကဆိုပါတယ်စစ်ကောင်စီလက်ထက်မြန်မာတရုတ်တရားမဝင်ကုန်တွင်မှုဟာပြီးခဲ့တဲ့2020-23ဘဏ္နာနေနဲ့နိုင်ရှင်လို့ရှိရင်ကုန်တွင်မှုတန်ဖိုးကဟာချက်အနေနဲ့၂စနီပါတိုးလာတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်ထိုင်ပြီးစစ်တွေမျိုးအနောက်ဆန်ပြရက်ွက်မှာရှိတဲ့အိမ်ဖြူတော် White House နဲ့မင်းခံရက်ွက်မှာရှိတဲ့ Swift Drain KTB တို့ကပိုင်ရှင်တွေနဲ့ဝန်ထမ်းစုစုပေါင်း64ယောက်ကိုရုံမြင့်တန်းကြားနေဗီဒီယိုဥပရေ ပုံးမ30နည်းမြို့မှရဲစခန်းမှာအမှုဖွင့်ထားကြောင်း KTB နဲ့နိစက်တဲ့အသိုင်းကပြောပါတယ် အမှုဖွင့်ခံထားရတဲ့သူတွေကတော့ White House KTV ကပင်ရှင်မန်နေဂျာအပါဝင်ဝန်ထမ်းစုစုပေါင်း49ယောက်နဲ့ Sweet Dream KTV ကပင်ရှင်မန်နေဂျာတွေအပါဝင်ဝန်ထမ်းစုစုပေါင်း65ယောက်တို့ဖြစ်ကြပါသေးတယ်။ KTV နှစ်ခုကိုပြီးခဲ့တဲ့ဇူလိုင်လ30ရက်နေ့ညဆယ့်နှစ်နှစ်ကျော်မှစစ်တပ်ရဲ့ရဲတပ်ဖွဲ့ဝင်တွေကကားရှိစီနဲ့ဝင်ရောက်လာပြီးတော့မန်နေဂျာနဲ့ဝန်ထမ်းတွေကိုစစ်တွေမြို့မှာရဲစခန်းစီကိုဖမ်းဆီးခေါ်ဆောင်သွားခဲ့တာလို့နှိဆက်သူတယောက်ကပြောပါသေးတယ်။ဖမ်းဆီးခံရတဲ့သူတွေကို ဇူလိုင်လ31ရက်နေ့မှာတော့အမမခန်နဲ့ပြန်လွတ်ပေးခဲ့ပြီးရုံမြင့်တန်ကြားတဲ့ဗီဒီယိုဥပဒေပုံမှန်32ရက်နဲ့အမှုဖွင့်ထားတာဖြစ်ပြီး ဒီကိစ္စနဲ့ပတ်သက်ပြီးတော့အသေးစိတ်သိရှိနိုင်ဖို့အတွက်ဆက်တွေ့မျိုးမရေစခန်တာဝန်ရှိသူတွေကိုတော့ DMG ကနေဆက်သွယ်နေစေဖြစ်ပါတယ်။ရုပ်မြင်သံကြားနေဗီဒီယိုဥပရေပုံမှန်32မှာထောင်တန်3နှစ်ဖြစ်စီငွေဒဏ်73ဖြစ်စီဒါနှစ်ရက်လုံးဖြစ်စီချမှတ်နိုင်ကြောင်းပြသမ်းထားပါတယ်။တနိုင်ငံလုံးမှာရှိတဲ့စားသောက်ဆိုင်တွေ KTV တွေဘားတွေစင်တင်တေးဂီတ Night Club တွေအနှိတ်ခန်းတွေကိုခွင့်ပြုလိုင်စင်အတိုင်းတာဖွင့်လည်ရန်ဖွင့်ပြုမိတ်မရပဲနေလုပ်နေတဲ့သူတွေကို ပိုသိသိချဖို့စစ်ကောင်စီကပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့မှာညွှန်ကြားထားပါတယ်။ကချင်ပြည်နယ်ဘာကမ်းမြို့နယ်လုံခင်းကျေးရွာအုပ်စုအောင်တ aya နှင့်မော်ရွတ်ကွဲ့ဒေတာခေါ်တ aya ကုန်းကဘာမှာမြင်းစာပြုတ်ချရာကနေရေကန်အစမှာရေချိုးနေတဲ့အမျိုးသမီး2ယောက်နဲ့ကလေး1ယောက်ရေဆင်းတဲ့သူမျိုးပါခဲ့တယ်လို့ဒေတာခဏ်ကပြောပါတယ်။ ဩဂုလား၅ရည်နေနှစ်နဲ့၁၂နှစ်လောက်မှဖြစ်ပြီးရေထဲမျောပါသွားတဲ့အမျိုးသမီး၄ယောက်ထဲက၁ယောက်နဲ့ကလေး၂ယောက်ကိုအသက်ရှင်လက်ပြန်လည်ဆယ်ယူနိုင်ခဲ့တယ်လို့ကေဆေရီလုတ်ဆောင်နေသူတယောက်ကပြောပါတယ်ရေထဲနှစ်မျောပြောက်ဆုံးသွားသူမှာတောက်ခင်းဆွေမှာအသက်၃၉နှစ်ရှိပြီးအောင်ဒါယာ၄ယောက်ကွတ်မှနေထိုင်တဲ့တူဖြစ်ပါတယ်ဩဂုလား၅ရည်နေကမျိုးပြုံမှုဖြစ်တဲ့တာယာကုံဖက်ချားမှာအရင်နှစ်တွေကလည်းမကြာခဏမျိုးပြုံမှုဖြစ်တဲ့နေရဖြစ်တဲ့အပြင် ແຊ່ທີ່ເຈີນຍາແລເປເນຍາລောက်ເມຍຕາອັດຫນີບີເສັດປິປິວຈ່າຫນາຍແດອະລາອະລາປິດຫນີແລລູດິຣະຄານີກະບິ້ວບາແດອະຄູນາຊິນເກຍຫຍາລະກະໂບ BNI radio ຍ໌ຫນີ້ສິນຕະເດນອະຊີສິນແຫມຜິດໄປດີອະຊີສິນກໍຫນີ້ສິນມິມາຊັນຫນໍ່ຈິງຍາ9ນາທີ15ນາທີກະຫນີ9ນາທີຄວ້ອະທີ15ນາທີຈາທົ່ວເລນຕົວມາຜິດໄປ ထူဆက်ပြီးတဲ့ရင်ရောကိုတင်ဆက်ပြီးသွားပါဆေတကာအာနာသိမ့်ပြီးတဲ့နောက်ရှန်ကရာဂရနီပီမှာ အခုနှစ်ဧပြီလကစပြီးဇူလိုင်လအထိ၃လတာကာလအတွင်းအရသာတေဆုံသူ58ယောက်အထိရှိလာခဲ့တယ်လို့ကုရိနီပြည်သူ့အင်အားစု PKPF ကထုတ်ပြန်ထားပါရေးဒါ့အပြင်တိုက်ပွဲကြောင့်ထွက်ပြေးနေရတဲ့စစ်ပေးရှောင်တွေကလည်းအလူရှင်မရှိလို့နာတာရှည်ယောဂခံစားနေရတဲ့သူတွေလည်းအခက်အခဲတွေနဲ့ကြုံနေကြရပါတယ်။အသေးစိတ်ကိုရရှိတဲ့တော်စင်ဝိုင်းတော်သားဆိုင်းဟန်လင်းကတင်ဆက်ထားပါရေးဇစ်တာအာနာတင်ပြီးနောက်ပိုင်းရန်ကီနီကြာပေမှာ ပြပွားနေတဲ့တိုက်ပွဲအတွင်စစ်ကောင်စီရအရတားကိုဖက်စစ်တပ်ဖြတ်တားတွေလေးကြောင်းတိုက်ခိုက်မှုတွေမြစ်တက်ခဲ့ပါလေ။ယခုနှစ် AP လာကနေစွန်လ3လတာကာလအတွင်းအရတားတိစုတ်တူ59ဦးရှိခဲ့တယ်လို့တောတတ်တော်ကင်းနေပိတုအင်အားစု PKPF ကအောက်ကုတ်လတရနေမှာထုတ်ပြန်ထားပါတယ်။အသည့်အရတားတပ်ဖက်ခံရမှုတွေတိစုတ်မှုတွေနဲ့ပတ်သက်ပြီး PKPM မှတာဝန်ခံတဦးကခုလို့ပြောဆိုထားပါတယ်။ အဲ့ဒါတက်ဆီဆိုမျိုးမှာအညာဇုံကာလရှိခဲ့တဲ့ပန့်စီပတ်ချာအညာဇုံနော်။ညာနဲ့တော့ဆန်ကိုးရုံနော်။မပင်းကြိုတီအာစီကွန်ဖီဒင်စီကြတဲ့ညာတဲစီကလုညာနဲ့ကြည့်မှတ်တေသလုံးဖြစ်ပြီးခွနစမ်းရှိအောင်ဆိုတော့အဲ့ဟာအညာဇုံတော့ဂျန်ဟားလီကတော့ဒီအာမိုင်းနင်းမီတိဆိုရတာဒီလိုမျိုးလည်းကြောင်ဖြစ်တယ်လို့ညာတပ်ဒီစုံကတိပြောဘူးနော်။အဲ့ဒါေပါ တိုက်အဲ့ကနေ့ရရှိကောင်းရှိသက်သက်ဆက်ရဲနေသည်ငတိငုံင့ချစံအပီဆုံးရဲ့ကြောင့်လိကအရညာဆုံးမတယ်ဆုံးမှုစီရင် theme လက်လက်မိတလောက်တာပြည့်စွထားတာဖြစ်တာကြောင့် VPN ရှေနေနဲ့အနေငယ်ကွယ်လွဲနေနိုင်တယ်လို့ပြည့်စွထားတာထက်တယ်ဆုံးမှုများနေနိုင်တဲ့လို့လေ၎င်းတော်ဝင်ခတ်တူကဆက်လက်ပြောဆိုထားပါဗါဒူရှန်ကီနီကယာပြိနေဆက်တတမူပြမျိုးမှာစစ်တ္တအနာသိင်ချိန်မှာစပြီးပြီးခဲ့တဲ့ဇွန်လ၁၈ရက်နေ့အထိ စစ်ကောင်စီနဲ့ပြတုကွက်ရေး PDF ပူပေါင်းတပ်ဖွဲ့တို့ကြားတိုက်ပွဲ67ကြိမ်ဖြစ်ပြီးအရက်သား62မှ6ဦးတိုက်ဆုံးခဲ့တယ်လို့ BKPF ကထုတ်ပြန်ထားပါဗျာ။လက်ရှိမှာရှမ်းကီနီကယာပင်းနေဆက်ဒေတာတချို့ဖေခုံမိုးပြမြို့ဒေတာတွေမှာစစ်ကောင်စီနဲ့ပြတုကွက်ရေး PDF ပူပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲဆက်လက်ဖြစ်ပွားနေဆဲဖြစ်ပြီးလူရည်တတိယဝကြီးရှိစစ်ပွဲ၆ယောက်တွေကလည်းထပ်ပြီးတိမ်းချောင်းနေရသေးတယ်လို့ကြားပါရတယ်။တိုက်ပွဲကြောင့် ဘေကောမြေနဲ့အတွင်းထပ်ပိတိန်ချောင်းနေရတဲ့စစ်ပိချောင်းမျိုးသမီးတို့ဟာလေအလူရှင်မရှိတာကြောင့်နတာချီယောဂါကခန်းစားနေတဲ့ကိုစေဝကုတဖို့စပြက်လက်နေတာနလာရှိပြီလို့ဆိုပါရယ်။ကျမဆိုလိတ်ခေါင်ချင်းနေတာဂျာနေပြီစေးမတောင်းရတာလေနလာလောက်ရှိနေပြီ။အလူရှင်ကလည်းမရှိဘူးငွေကလည်းမရှိတော့ဈေးလည်းဝယ်မတောက်ခဲ့ရဘူးပေါ့အခုတလောယောဂါကပြန်ပြန်ထလာတယ် ယောကဖြစ်လာလေတဏှာနဲ့ပဲခံခေရတာပေါ့အစ်တီလိုစေဝမလုံလောက်မှုကြောင့်တော့တောတုံတွင်ထွက်ပြီးတိမ်းချောင်းနေရတဲ့စစ်ပေးချောင်းတွေဟာအချိန်မီစေဝမကူတာနဲ့ရှင်းကြောင့်တိဆုံမှုတွေရှိခဲ့ပြီးအနာသိပိ၃နှစ်ကာလအတွင်းနေ့စဉ်စစ်ပေးချောင်းတိဆုံမှုဇယင် theme အရ၄၁အုပ်အထိရှိလာခဲ့ပြီးဖြစ်တယ်လို့ PKPF ရဲ့ထုတ်ပြန်ချက်မှာយေတာဖော်ပြထားပါတယ် မွန်ပြည်နယ်ဘီလင်းမြို့နယ်မှာဖြစ်ပွားနေတဲ့ရေကြီးရေရှမ်းမှုတွေကြောင့်အခြေခံစားသောကုံတွေနဲ့တောက်သုံးရေအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့ဒေသခံတွေနဲ့လူမှုအကဲစေးရေးအဖွဲ့တွေကတန်လင်းထိုင်းကိုပြောပါရတယ်။ဒီចောင်းကိုတော့မင်းဟန်တလမောင်ကတင်ပြပေးဖို့ထားပါရ။မွန်ပြည်နယ်ဘီလင်းမြို့နယ်မှာဖြစ်ပွားနေတဲ့ရေကြီးရေရှမ်းမှုကြောင့်အခြေခံစားသောကုံတွေနဲ့တောက်သုံးရေအကူအညီအရေးပေါ်လိုအပ်နေတယ်လို့ဒေသခံတွေနဲ့လူမှုအကဲစေးရေးအဖွဲ့တွေကတန်လင်းထိုင်းကိုပြောပါရတယ်။ ဒီကဲအော်ဂိုလာဆမ်ဘိုင်းကဆပီးဘီလီယံမျိုးနယ်ထဲမှာမိုးအဆမပြတ်ရွာသွုန်းမှုနဲ့အတူဘီလီယံမြေရွှေ့ရင်ရမယ့်အထက်ကိုကျော်လွန်လာပြီးတဲ့နောက်မြို့နယ်တစ်ဝက်မှာရေကြီးရေလျှံမှုတွေဖြစ်ပွားနေတာပါရေကြီးရေလျှံမှုကြောင့်ဘီလီယံမျိုးပေါ်ရက်ကွက်၅ရက်ကွက်အပါအဝင်ခြေရွာပေါင်း၃၀လောက်မှာရင်းနှီးမြုပ်နေပြီးရေဘေးသင့်ပြည်သူတောင်းတဲ့ချီအေးပေါ်ပြောင်းရွှေ့ထားရပါတယ်ရေဘေးသင့်ပြည်သူတွေကိုဘီလီယံမျိုးပေါ်အမြင့်ပိုင်းရက်ကွက်တွေရှိစားတင်ကျောင်းတွေနဲ့ပုံကြီးကျောင်းတွေမှာယာယီကယ်ဆယ်ရေးစခန်း၂၄ခုဖလှယ်ထားတာပါ စီမီးသိင်းပြည်သူတွေများလာပေမဲ့လာရောက်ကူညီလူတန်းသူတွေ ਨੇ ပါနေတဲ့အတွက်စာနေရိတ်ခါနဲ့တောက်တော့ရီအတွက်လိုအပ်ချက်မြင်မှာလာတယ်လို့လူမှုကယ်ဆယ်ရေးအဖွဲ့တွေထံကနေသိရပါတယ်။ကျွန်တော်ဒီရုပ်ရိုက်ွက်တဲ့ message ပဲပြောပြကြရတော့တင်ကြည့်ကြ။ပေါ်လာရတယ်သူကမှတ်တူတိုးတင်နေ၊သုံးနေရတော့သူကတောင်းနေလို့ဓာတ်ပုံလာတယ်။ဒီအရေးကိုသူတို့ကသူတို့တန်ခိုးကသူတို့ပေါင်းလာမှာမလွယ်ဘူးလို့။အော်ဒီဘယ်လာရတော့ကိုဆိုရယ်ပါလား။ဒီဆာနာစာရကော။ဆက်တော့ဒီကားလေးပေါ့။ เยยีเยชันမှုဟာကရင်အမျိုးသားအစည်းအရုံးကရင်ကျွန်းထိန်ချုပ်ကြီးရွာတွေဖြစ်တဲ့ဘီလင်းမြို့နယ်အရှိတ်ပဲချမ်းကြီးရွာတွေမှာအဆိုးအဝါဆုံးဖြစ်ပေါ်နေပြီးရွာလုံးကျွတ်ရင်းနှီးမြှုပ်မှုထံကိုစံစားနိုင်ရတာပါဒါပေမဲ့ဘီလင်းရေဘေးကတော့စစ်ကောင်စီဘက်ကကွန်ကြီးဆောင်ရက်ပေးမှုမရှိသလောက်နှေးပါနေတဲ့အတွက်ပြည်သူတွေဟာကိုထူကိုထအစည်းအဝေးနဲ့အချင်းချင်းအပြန်အလှန်ကူညီနေရပါတယ် ဘီလင်းရေဘေးကိုစစ်ကောင်စီကမုံပြင်းရဲ့အစိုးရအဖွဲ့အဝကြီးချုပ်ဦးအောင်ကြည်သိန်းဦးဆောင်တဲ့အဖွဲ့ကလာရောက်တာမရှိတယ်လို့လူကယ်ဌာနကလည်းလက်ရှိအခြေအထိအကူအညီလာပေးတာမရှိသေးဘူးလို့ဒေသခံတွေကပြောပါရယ်။ဘီလင်းမြို့နယ်ရေကြီးရေရှမ်းမှုကြောင့်မော်လမြိုင်ကျန်းကွန်ကားလမ်းလမ်းရေကျော်မှုတွေဖြစ်ပွားခဲ့တဲ့အတွက်ကုံတင်ကားတစ်စီးလမ်းချော်တိမ်ပေါက်ပြီးရေနစ်မြုပ်မှုဖြစ်ပွားခဲ့ပါရယ်။ဒါပေမဲ့မော်လမြိုင်ကျန်းကွန်ကားလမ်းဟာအောက်ကလ9နှစ်နေ၄နှစ်၁၂နှစ်ကြာစပြီးမတော်တဆဖြစ်ပြန်လဲတောလာလို့ရပြီလို့သိရပါရယ်။ မိုးလီဝအတနေဇလာဖေတာညွန်ချမှုဥစည်းထာနာကတော့မူပြည်နယ်ကဘီလီမြေကချင်းပြည်နယ်ကနန့်ရင်ရင်ကရင်ပြည်နယ်တောင်ရိပ်မြစ်နဲ့တန်လျင်မြစ်တို့ဟာစိုးရိမ်ရမျက်ထက်ကိုဆက်လက်ကျော်လွန်နေတယ်လို့အောက်ကလငါရနေ့မနက်ပိုင်းမှာထုတ်ပြန်ထားပါရတယ်အခုနောက်ဆက်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ် ဒီစီစဉ်ကိုတော့နေ့စင်မြမဆန်တော်ချိန်9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြရတဲ့အတွက်ကျေးဇူးတင်ပါရရှင်။